အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဇွတ် entertainment channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့တိုက်ဆရာမောင်မိုင်းကြီးချောင်းရေးသားထားတဲ့တာရုကန်ကတိုက်ဆောက်တစဉ်နဲ့အယူအရက်ကဝိညာဉ်ဆိုသောပြည့်မတ်ဇလံပဲဖြစ်ပါတယ်ခင်ဗျာဒီစီစီလေးမစတင်ခင်လေးမှာကျွန်တော်ဇွတ် entertainment channel ကို subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတတတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေ။ဒါရုကကတိုက်ဆောက်တစေ။အာယုအလင်းအောင်လာတော့မေ။ကုမြအေးကအခုထိအိမ်ပြန်ရောက်မလာသေးဘူး။သူ့အတွက်မိသားစုတစ်ခုလုံးစိတ်ပူနေကြရတယ်။ကိုမြကြီးတယောက်အဖမ်းခံသွားရလို့လားဒါမှမဟုတ်တာရုကန်ထဲမှာများတခုခုဖြစ်နေသလားဆိုတော့ကိုမိသားစုတွေစက်မတွေ့ရဲကြတော့ဘူးဘွားဟဲ့လွဲပါစီဖဲပါစီလို့ပဲစိတ်ပင်ပန်းချီစွာနဲ့စောင့်မြုံနေကြရတယ်တကယ်တော့ကိုမြအေးရဲ့အလုကပါဏာတိပါတာသူ့အသက်တက်ချင်းနဲ့အာရိနာဌာနံခိုးချင်းဆိုတဲ့ကန်နပါးကိုတပြိုင်တည်းကျူးလွန်ရတဲ့အလုပါကျေပြန့်လာတဲ့တာရုကန်ကြီးရဲ့မှာပိုက်တန်းချငါခိုးဖမ်းရတဲ့အလုကိုလုပ်ပါတယ်သူတယောက်ထဲတော့မဟုတ်ပါဘူးတာရုကန်ကံပေါင်ပေးကသူတို့ရောက်မှနေသူတော်တော်များများဒီလိုပဲလှုပ်ရှားနေကြတာပါမကောင်းမှုပေမဲ့လုံနေကြအလုပ်ဆိုတော့မကောင်းမှုလို့တော့မတွေးမိကြတော့ပါဘူးပုံမှန်လုံနေကြအလုပ်တစ်ခုလိုပဲတွေးပြီးလှုပ်ကင်ကြပါလေပုံမှန်ဆိုရင်တကောင်ကြော်ပြီးမနေ့နှစ်နာရီလောက်ဆိုကိုမြအေးပြန်ရောက်နေကြပါရတဲ့ငါ့ကိုလှောင်းထားမနေ့ကျလော်ကားနီလာစည်းတဲ့ကဖောက်တက်စီပို့ရတယ်အခုတော့အာယုံအလင်းရောက်လာတဲ့အထိကိုမြအေးပြန်ရောက်လာတဲ့အတွက်ဒုက္ခဖြစ်နေပြီဆိုတာကိုသူတို့သိလိုက်တယ်။မိသားစုတွေတွေးပူနေတော့မှပဲဓာမီးရောင်တွေကိုလှမ်းတွေ့လိုက်ရတယ်။ဓာမီးရောင်တွေကရွာလယ်လမ်းအတိုင်းလာနေကြပါ။ဆိုရင်စိတ်တွေနဲ့စောင့်ကြည့်နေတော့မှပဲဓာမီးတွေကခြံထဲကိုဝင်လာတယ်။စောင့်ကိုပခက်လို့ဝါတလုံးကိုရှူပြီးလူတစ်ယောက်ကိုထမ်းလာတာပါ။ဓာမီးရောင်နဲ့တွေးလိုက်ရတယ်။စောင့်ပခက်တွေကကိုမြအေးကိုတွေးလိုက်ရတော့ကိုမြအေးရဲ့မိမကထိတ်လန့်တကြားနဲ့ပြေးစင်းလာပြီးအော်ကြီးဟဲ့ကျငိုရင်းမေးတယ်ဟဲ့ငိုမနေနဲ့နေယောက်ျားဘာမှမဖြစ်သေးဘူးသတိမေ့နေတာဆရာအမြန်တွားခေါ်တာအကြီးကောင်ကရွာလေကဆရာဦးစောလာဝင်းကိုပြေးပြင်းနေဆရာဦးစောလာဝင်းကမြန်မာဆေးဆရာပါအကျန်းတွေပျော်ကားတွေကိုလည်းကုနိုင်နေဆရာစောင့်နေကြတော့ဦးနီကကိုမြအေးကိုစားတူတဲ့အကြောင်းပြောပြတယ်ဦးနီလည်းကိုမြအေးလိုပဲတာရုကန်ထဲမှာငားရှာတာပါဒါပေမဲ့သူကမျှရင်ချတာ။လိုင်းလူကျိုးအရှိကြီးမှာငါးများကြိတ်တက်ထားတဲ့ကျိုးအတူလေးတွေလိုက်ချီထားတယ်။ငါးများကြိတ်မှာငါးစာတက်ပြီးရေပင်နဲ့တန်းထားယူမှာပဲ။မိတဲ့ငါးကိုတကောင်ချင်းလိုက်ဖြုတ်ယူမယ်။တာဝန်ရှိသူတွေမသိအောင်ခိုးလို့ရတာမို့ငါးရှာတဲ့အခါလေကိုအသုံးမပြုချဘူး။ကားပင်ကျွတ်ကြီးတွေကိုလေတင်းအောင်ထိုးပြီးလေအစားသုံးကြတယ်။တက်နဲ့လှော်ပြီးလိုရာကိုသွားလို့ရတယ်။လေလိုပဲမြန်လဲမြန်နေ။ဦးနီပြန်မှုအတွက်မြားတန်းကိုတင်းနေတော့တလုံးလုံးမျောလာတဲ့ဘောကွင်းတစ်ခုကိုတွေးလိုက်တယ်။ဘောကွင်းအပေါ်ကထိုင်ကျလှုပ်ထားတဲ့ပြင်များပေါ်မှာလူတစ်ယောက်ခွေခွေလေးလဲနေတယ်။ဦးနီလည်းမြားတန်းကိုကမန်းကနတင်းပြီးဘောကွင်းစီကိုတွားကြည့်လိုက်တော့ကိုမြအေးကိုတွေးလိုက်ရတယ်။သူလှုံ့နှိုးပြီးခေါ်ကြည့်တယ်။ဘလူမမြားတဲ့အတွက်ဘောကွင်းကိုကန်းစက်ထိဆွဲလာပြီးလူခေါ်ပြီးထမ်းလာကြတာပါ။ဘာဖြစ်တဲ့ဆိုတာကိုတော့သူသတိရမှပဲမေးကြည့်ရမယ်လို့ဦးနီကပြောတယ်။အဲ့ဒီချိန်မှာပဲဆရာဦးစောလာဝင်ရောက်လာတယ်။ဆရာဦးစောလာဝင်ရဲ့ပညာဆုံးကြောင့်ကိုမြအေးသတိပြန်ရလာခဲ့တယ်။ခဏနေတော့ထထိုင်နိုင်လာတယ်။သူကအိမ်နဲ့မိသားစုကိုကြည့်ပြီးငါအိမ်ကိုပြန်ရောက်ခဲ့တာကိုလို့တီတိုညှိတွားလိုက်တယ်။ကိုမြအေးပြောပုံကသူ့ကိုသူတေလူလို့သတ်မှတ်ထားတဲ့ပုံမျိုးပါ။သူမိမကကိုမြအေးကိုရှင်ဘလို့ဖြစ်လာတာလဲပြောပါအောင်လို့မေးတယ်။ကိုမြအေးကအားနှဲ့နန်းလျရနေတဲ့အတန်နဲ့ဖြည်းဖြည်းချင်းပြောပြတယ်။ငါကံကြီးရဲ့အရှိမြောက်ဘက်ကကျွန်းစီကိုရောက်သွားတယ်ဟာ။ဟာကံကောင်းလို့ပေါ့ကွာမသိကောင်းပြောက်ကောင်။ကိုမြအေးရဲ့စကားကိုကြားတာနဲ့လူရီစီကအာမေရိတန်အမျိုးမျိုးထွက်လာခဲ့တယ်။အလျားလေးမိုင်အနံ့၃မိုင်ကျယ်ဝန်းတဲ့တာရုကန်ကြီးတွေမှာရေလက်ကျွန်းတွေအများပြားရှိပါတယ်။ဒါပေမဲ့ငါရှာတဲ့သူတန်းကအရှင်မြောက်ဘက်ကကျိုးရစီကိုတော့ရှောင်ကြတယ်မသွားကြဘူးအဲ့ဒီဘက်ကိုသွားတဲ့သူတိုင်းနာနာဘဝတွေနဲ့ကြုံကြရတယ်ဘေးတို့ကတခုမဟုတ်တခုတွေ့ရတယ်
မင်းကဘာလို့အဲ့ဒီဘက်ကိုရောက်သွားရလဲဒီနေ့ငါသိမရဘူးဗျအဲ့ဒါကြောင့်အသွားလာနေတဲ့အရှိမြောက်ဘက်ကိုသွားကြည့်တာပါအဲ့ဒီဘက်မှာဘာတွေ့လို့သတိမေ့တဲ့အထိဖြစ်သွားရတာလဲ။ကျုပ်အဲ့ဒီဘက်မှာပိုက်တန်းချတယ်။ရလိုက်တဲ့ငါးတွေဗျာ။ဖြုတ်လို့ကိုမနိုင်ဘူး။ဒါပေမဲ့ငါးတစ်ချိန်လည်းဖြုတ်ပြီးတော့ပြဿနာဆားရတာပဲ။ကျုပ်စီးနေတဲ့ဘောကွင်းကိုတစုံတစ်ယောက်ကကင်ပြီးလှည့်နေသလိုခြားခြားလဲနေတယ်။မောင်ကလည်းမောင်၊လူကလည်းကန်ရည်ပင်နဲ့မှဆိုတော့လန့်သွားတာပေါ့။ဘောကွင်းကိုဘလို့ထိတ်ထိတ်ထိတ်လို့ကိုမရဘူး။ကြတော့လူကမူးလာရောအဲ့ဒီတုန်းမှာကျုပ်စီကိုလူလိုလိုအရိတ်ကောင်တွေရောက်လာတယ်။ဆယ်ယောက်လောက်ရှိတယ်။တဲတဲကွက်ကွက်မမြင်ရဘူး။လူတော့လူလိုပဲဗျ။ထူးဆန်းတာကသူတို့မှလှေမပါဘူး။ရေထဲမှာငုံသွားလိုက်။ရေပေါ်မှာလမ်းလျှောက်သွားလိုက်နဲ့လုံနေကြတယ်။ကျုပ်လည်းနာနာဘဝတွေဆိုတာကိုသိပြီးအရန်ကြောက်လန့်သွားတာပေါ့။အဲ့ဒီနာနာဘဝကောင်တွေကျုပ်ပိုက်တန်းမှာမိနေတဲ့ငါးတွေကိုဖြုတ်ပြီးလွတ်ပြစ်တယ်။ပလိုက်နေကငါးတွေကိုကန်သေးကိုပြန်သွင်းတယ်ကြောက်တာလန့်တာရောမူးတာရောကြောင့်ကျုပ်ဘာမှပြန်မလုပ်နိုင်ဘူးနောက်တော့ကျုပ်ဘလို့ဖြစ်တော့မှမသိတော့ဘူးတတိယတော့အိမ်ပြန်ရောက်နေတယ်ကန်ကောင်းလို့ပေါ့ကွာမင်းကိုကန်နဲ့ပြစ်မချတာတော်သေးတာပေါ့အဲ့ဒါတိုက်ဆောင်တည်ရဲ့တစီတွေကွာဗျာတိုက်ဆောင်တည်ရဲ့တစီဟုတ်လားယုဒိရဲ့ပြောလိုက်တဲ့ဆရာဦးစောလောင်ရဲ့စကားကြောင့်အားလုံးစိတ်ဝင်စားသွားကြတယ်ကျွန်တော်တို့ကနာနာဘဝတစီတရေရှိတယ်ဆိုတာလောက်ပဲသိကြတာဗျအကြောင်းစုံကိုသိကြတာမဟုတ်ဘူးဆရာကြီးသိရင်ရှင်းပြပါဦးဒီလိုကွာတာရုကံကြီးရဲ့အရှိမြောက်ဖက်ကကျိုးတနေရမှာဂျန္နာတိုက်ကြီးတခုအမှန်တကယ်ရှိတယ်ကွဆရာဦးစောလောင်ဝင်ကဝါလက်ဆတ်ကိုင်းတွေကိုထွေးကန်တွေကိုထွေးလိုက်တယ်ရေတခွက်ကိုတောင်းပြီးပလုတ်ချင်းလိုက်တယ်ပြီးတော့မှတာရုကံကယန္တနာတိုက်ကြီးရဲ့အကြောင်းကိုစာပြီးပြောပြပါတော့တယ်တာရုကံထဲမှာရှိတဲ့ယန္တနာတိုက်ကဖျားတိုက်မဟုတ်ဘူးကွမြမပြည်ကိုဂျပန်တွေစတင်ဝင်လာတော့အင်္ဂလိပ်တွေအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးရတယ်အလော30ထွက်ပြေးရတဲ့အတွက်တယ်မတော်နိုင်လို့ကံကြီးထဲမှာမြုပ်ထားခဲ့တဲ့ယန္တနာတိုက်ကွဒုတိယကမ္ဘာစစ်အတွင်းကဂျာမနီအီတလီနဲ့ဂျပန်စတဲ့ဝင်ရိုးတဲ့နိုင်ငံတွေကတစ်ဖက်အင်္ဂလိပ်အမေရိကန်ရုရှားစတဲ့မဟာမိတ်နိုင်ငံတွေကတစ်ဖက်စစ်ကြညာပြီးတိုက်ခိုက်ကြတယ်ကွယ်ဂျပန်ကအင်္ဂလိပ်ကိုရှေ့ရဲ့စနလ1941မှာစစ်ကြညာတယ်စစ်ကြညာပြီးနှစ်ပတ်အကြာစနစ်ရဲ့စနလ1942ကြတော့ရန်ကုန်ကိုပရမဆုံးအကြိမ်ဘုံကျဲတယ်ကွယ်စစ်ရဲ့အနှိဋ္ဌာယုံကိုဒီကြိမ်တစ်ခါမှမကြုံဘူးသေးတော့ရန်ကုန်တစ်မျိုးလုံးတုံလုံးချောက်ချားသွားတာပေါ့ရန်ကုန်မြို့သူမြို့သားတွေဟာတောချိတ်လက်တွေကိုထွက်ပြပြီးစစ်ဘေးတန်ကလွတ်အောင်ပုန်းခုန်ကြရတယ်ရန်ကုန်မြို့ရဲ့အုပ်ချုပ်ရေးစီးပွားရေးပညာရေးကျန်းမာရေးအပါအဝင်အစိုးရရန်နေရာတစ်ခုလုံးရပ်ဆိုင်းသွားတယ်လျှက်စစ်စီမံကိန်းနဲ့အ мян ချီတဲ့အ мян တိုက်ခိုက်အ мян သိမ့်ပိုက်တဲ့ဂျပန်တွေက9ရက်3လ42မှာရန်ကုန်ကိုသိမ့်ပိုက်လိုက်တယ်ကွယ်အဲ့ဒီလိုဂျပန်တွေကရန်ကုန်ကိုမသိမ့်မီ3ရက်အလိုဖြစ်တယ်4ရက်3လ42မှာမင်္ဂလာတော်ခဲရဲမိကြောက်တက်ကအင်္ဂလိပ်စစ်ဗိုလ်မေဂျာတော့မတ်ကအထက်အမိတ်အရာနဲ့ရန်ကုန်ဗဟိုဘဏ်တိုက်ကြီးတဲ့ကအဖိုးတန်ကြောက်မြတ်ရတနာရွှေတဲ့ပစ္စည်းအများပြားကိုထုတ်ယူသိမ်းဆည်းလိုက်တယ်ရတနာပစ္စည်းတွေရဲ့တန်ဖိုးဟာအဲ့ဒီခေတ်ကလေးကတိမ်ပေါင်းကလေးနဲ့ချီတန်နေတယ်မေဂျာတော့မတ်ဟာအဲ့ဒီကြောက်မြတ်ရတနာရွှေတဲ့ပစ္စည်းတွေကိုနှစ်ပုံပုံပြီးတန်တစ်တာကြီးတလုံးစီမှာထည့်တယ်။ပြီးတော့ကုန်တင်လော်ရီကားကြီးနှစ်စင်းနဲ့တင်ပြီးရန်ကုန်မြို့ထဲကထွက်ခဲ့တယ်။တန်တစ်တာကြီးတွေကိုမယူတဲဖို့ဖို့အတွက်ကူလီကလာ50လဲခေါ်လာခဲ့တယ်။မေဂျာတော့မဟာလော်ရီကားတွေကိုဒါရုကန်ကြီးစီကိုအစင်သင့်တည်ထားတယ်။မေဂျာတော့မကယတနာတစ်တာကိုကူလီကလာတွေနဲ့မပြီးဖောင်ပေါ်တင်တယ်။ပြီးတော့ကန်ကြီးကျဲကရေးလဲကျုံးနေစီကိုတည်ယူသွားတယ်။တန်တစ်တာကြီးတွေကကြီးမားလေးလံလွန်းလို့တစ်ခေါက်မှာတစ်တာတစ်လုံးပဲတင်နေတဲ့အတွက်နှစ်ခေါက်တည်ချရရတယ်။အင်္ဂလိပ်စစ်ဗိုလ်မေဂျာတော့မတ်ကအဲ့ဒီယရနာတစ်တာကြီးတွေကိုဒါရုကန်အရှိမြောက်ဖက်အတွင်းကြကြတီတဲသွားပြီးလျှို့ဝှက်မြုပ်နှံလိုက်တယ်။ခေါ်သွားတဲ့ကူလီကလားတွေကိုလည်းတယောက်မကျန်ဂျုံပေါ်မှာပဲတနက်နဲ့ပြစ်တက်ပြီး
တယောက်ထဲပြန်လာခဲ့တယ်တဲ့အဲ့ဒီယရနာတိုက်ကြီးကတော့အခုချိန်ထိတာရုကန်ထဲမှာရှိနေတော့မယ်ကွယ်ဒါဆိုရင်အသက်ခံရတဲ့ကုလီကလားတွေကတစေတရေဖြစ်ပြီးတိုက်ကိုစောင့်နေကြရတာပေါ့ဘာပဲဖြစ်ဖြစ်ကုလီကလားတွေဟာသူတို့တဲလာတဲ့ပစ္စည်းတွေကယရနာတွေဆိုတဲ့ကိုယိမ့်မိကြမှာပဲလူပီပီလောဘစိတ်လည်းဝင်မိကြမှာပဲအဲ့ဒီအဆွဲဝင်နေတော့မှအသက်ခံကြရတာမို့တိုက်ဆောက်တစေတရေဖြစ်ဖို့များပါတယ်ကိုများအေးတွေးတဲ့အရေးလူအကောင်တွေဟာအဲ့ဒီကူလီကလားတစေတွေဖြစ်လိမ့်မယ်ဒါကြောင့်လေအဲ့ဒီယတနာပစ္စည်းတွေရှိတဲ့နေရာကိုဘသူမှမလာရဲအောင်ချောက်လန့်နေကြတာပေါ့ကွယ်ဒါဆိုရင်တာရုကန်ရင်နာတိုက်ကိုဘသူမှမရှာကြဘူးလားဆရာကြီးစိတ်ဝင်စားနားထောင်နေတဲ့ဦးနီကဆရာဦးစောလဝင်းကိုမေးခွန်းထုတ်လိုက်ပါတယ်ရှာတာပေါ့ဦးနီရဲ့ဘယ်နေကြမှာလဲရှာကြတာမှခေအဆက်ဆက်ကိုရှာကြတာဂျပန်ခေတစ်လျှောက်လုံးကန်ဘိုမစ္စတာစမစ်နဲ့အင်းစိန်ကစူးစက်ရှာဖွေခြင်းစိတ်ပြင်းပြတယ်ကရင်အမျိုးသားတွေစူပေါင်းပြီးရှာခဲ့ကြတယ်ရှာတာမှရေပေါ်ရေအောက်မကြံဘူးဆိုပဲပါလီမန်အစိုးရခေတ်ကလည်းတန်ရှင်ဖဆပါလဝန်ကြီးချုပ်ဦးနုရဲ့ကိုရံတော်တက်ကဘိုးကြီးအေးသိန်းနဲ့ခရိုင်ရဲဝင်တဲ့မျိုးသိန်းတို့ဦးဆောင်တဲ့အဖွဲ့ကလည်းရတနာတွေရှိမယ်လို့ထင်မြင်ယူဆတဲ့နေရတော်တော်များများကိုတူးဖို့ရှာဖွေခဲ့သေးတယ်အဲ့ဒီအကြောင်းကိုအဲ့ဒီအချိန်ကထုတ်ဝေတဲ့အထောက်တော်သတင်းဆန်မှာဝင်းကြီးချုပ်ဦးနုတိုက်တူးချင်းဆိုတဲ့ခေါင်းစဉ်အမဲကြီးနဲ့တောင်ဖော်ပြခဲ့သေးတယ်ကွယ်ဒီကြားထဲမှာလဲဇွဲမလျှော့တဲ့လူတွေကသူနီးသူဟန်နဲ့တိတ်တဆိတ်ရှာဖွေနေကြတော့မယ်ဒါပေမဲ့ဘဲသူဘဲဝါရသွားပြီဆိုတဲ့သတင်းတော့အခုချိန်ထိမကြာသေးရသေးဘူးရဖို့လဲမလွယ်ဘူးနဲ့တူပါတယ်ကွာတိုက်ဆောက်တစီတွေကချောက်လက်ယုံနေမကဘူးယတနာတစ်တာတွေကိုလဲမတွေ့နိုင်အောင်နေရရှူထားကြတယ်နဲ့တူတယ်ယရနာတွေမြုပ်ထားတဲ့နေရအတိအကျကိုသိတာလေမေဂျာသုံးမှတ်တယောက်ပဲရှိတယ်ဆိုတော့သူအောပြန်မလာလက်ဆရာကြီးဒုတိယကဘာစစ်အတွင်းကတိုက်ပွဲတစ်ခုမှကြာသွားပြီလို့ကြားရတာပဲဒုတိယကဘာစစ်ပြီးတော့သူများပြန်လာမလားလို့တိတိစိစောင့်ကြည့်လေ့လာတဲ့သူတွေရှိရဲ့ကွယ်သူတို့ကတာရုကန်ကြီးရဲ့အနီးပတ်ဝန်းကျင်မှာတောင်ယာဆိုင်ရင်ဥယင်ဆိုင်ရင်စောင့်ကြည့်နေကြတယ်။အဲ့ဒီထဲမှာစောလာဝင်းဆိုတဲ့လူတစ်ယောက်ကတော့သူတက်ကျွမ်းတဲ့ဆေးပညာနဲ့လူတွေကိုကူးတာပေးရင်အဲ့ဒီအင်္ဂလိပ်စစ်ဗိုလ်ကိုစောင့်ကြည့်နေခဲ့တာပေါ့ကွယ်။ဗျာဒါဆိုရင်ဆရာကြီးကဆရာဦးစောလာဝင်းကဘာမှပြန်မပြောတော့ပါဘူး။ဆေးလွယ်အိတ်ကိုလွယ်ကာချန်ပီယံသို့ထွက်ခွာသွားပါတယ်။ပါဇက်ဟောင်းသားဖြစ်သွားရတဲ့သူတို့အားလုံးကတော့တာရုကန်နေကယရနာတိုက်ကြီးတိုက်ဆောင်တစေတရေများနဲ့အင်္ဂလိပ်စစ်ဗိုလ်မေဂျာတော့မတ်ရဲ့အလာကိုစောင့်ကြည့်ခဲ့တဲ့ဆေးဆရာကြီးဦးစောလာဝင်းစသည့်အကြောင်းအရာများဖြင့်တန်တော်ဖြစ်ခါကြံရစ်ခဲ့ကြပါတော့တယ်အယူအိုးတွေကဝိညာဉ်သူစီတိုင်ယုံကျောင်းကအုံမောင်းခေါတာနဲ့မိုင်ဝဲစင်အဲ့ရက်ကထပြီးစွန့်ချက်ဖို့ပြင်ဆင်ရပါတယ်သူတို့ဗိုလ်တဲကွက်တစ်လန်လီကလူကြတန်းကြတရာတရားထက်တန်ကြလို့ထင်ပါရဲ့မိသားလန်လှေလန်လမ်းမကောင်းပေမဲ့စွန့်ကန့်ကူတော်တွေအများကြီးကြွပါလေဘူတဲတူးစီတာကျွန်းတော်ကြောင့်ကရဟန်းတာမဏေတွေအပြင်ဓမ္မတုခလိုရိတ်တာလိုမျိုးကြောင်းတိုက်တွေကလည်းတန်ခါတန်းနဲ့စွန့်ခန့်ကြွပါလေဒါကြောင့်လဲမန်ဝိုင်းစိန်စောစောထပ်ပြီးစွန့်ချက်ဖို့ပြင်ဆင်နေတာပါမန်ဝိုင်းစိန်အဲ့ရထတာနဲ့တားနေရဖြစ်တဲ့ကိုစော်နဲ့အလိုက်ကလည်းလိုက်ထတယ်မိဖို့ဘေးမှာငုတ်တုတ်ကလေးထိုင်နေကြတယ်မဝင်စင်ကလေးကလေးနှစ်ယောက်ကိုပဲပေါင်းနဲ့ထမင်းကျွေးထားတယ်ကလေးတွေကထမင်းစားပြီးတော့အိမ်သာတက်ချင်တယ်လို့ပြောကြပြန်တယ်မဝင်စင်နဲ့ကလေးနှစ်ယောက်ကိုအိမ်နောက်ဖေးကိုလိုက်ပို့ပြီးပွက်နေတဲ့ထမင်းအုပ်စီကိုပြန်လာခဲ့တယ်ခဏကြာလို့ထမင်းငှဲ့နေတော့မှပဲကလေးနှစ်ယောက်ရဲ့အော်ငူတန်ကိုကြားလိုက်ရတယ်ကလေးတွေကအမေကဲပေါင်းလက်ကြီးနဲ့ကုတ်နေတယ်ဗျာလို့အော်ငူနေကြတယ်မဝင်စင်လည်းကလေးတွေကိုခေါ်ပြီးရေတုံးကင်းမှာကိုယ်လက်တန်းစင်ပေးလိုက်တယ်ပြီးတော့မှအချိုးချောင်းမေးကြည့်တယ်တားရုံနေရာကိုဘာလို့អော်ကြတာလဲတားရုံပင်ကိုလက်ကြီးနဲ့လာကုတ်တယ်အမေပြီးတော့ခေါင်းကိုလည်းပုတ်တယ်ကြောက်ကိုလည်းပုတ်တယ်ဟေးနေရာစလုံးကိုလှုပ်တာလားဟုတ်တယ်အမေတားရုံနေရာစလုံးကိုလှုပ်တာမဝိုင်းစိန်နဲ့စဉ်းစားလိုက်တယ်ဒီချက်မှာဘာတည်းမှမရှိဘူးဒီလိုအဖြစ်မျိုးလဲတကာမှမကြုံဘူးဒီနေ့မှဘလို့ဖြစ်တာလဲစဉ်းစားလို့လေ तू မရဘူး
ဒါနဲ့ပဲကလေးတွေကိုအိပ်ရာထဲမှာပြန်သိမ့်ထားလိုက်တယ်မနေ့လင်းတော့ကလေးတွေအခင်းသွားတဲ့နေရာကိုမဝိုင်းစိန်သွားကြည့်တယ်တရုတ်လာပြီးစတဲ့နောက်တဲ့ခြေရလက်ရများတွေ့ရမလားလို့ပါဒါပေမဲ့ထူးခြားတဲ့ခြေရလက်ရဘာမှမတွေ့ရဘူးအဲ့ဒီနေရာအနီးလားကပောက်ပင်မှာတော့အိုလေးတစ်လုံးချိန်ထားတာကိုတွေ့လိုက်ရတယ်အဝိနဲ့ဖုံးပြီးနှီးနဲ့ချီထားတယ်အရင်ကမရှိပါဘူးဘာအိုးပါလိမ့်လို့မိုက်ဝိုင်းစိန်စဉ်းစားတယ်စဉ်းစားလို့မရတဲ့အဆုံးမှာနှီးကိုဖြီးပြီးအိုးကိုဖွင့်ကြည့်လိုက်တယ်အိုးလေးထဲမှာတွေ့လိုက်ရတာကအယူအဆနာတွေမိုက်ဝိုင်းစိန်လည်းလက်ပြန့်သွားတယ်လူရိုးတွေများလားဒါကုတင်ဆောင်လက်ချက်ပဲဖြစ်ရမယ်ဒီလူကြီးဘာလို့ဖို့ယူတာလားလည်းမသိဘူးမိုက်ဝိုင်းစိန်လည်းအိမ်ပေါ်တက်လာပြီးအိမ်ကပြင်မှာရင်နှွေးတောက်နေတဲ့ယောက်ျားဖြစ်သူကိုရန်တွေ့လိုက်တယ်ကိုတင်ဆောင်တော်ပေါက်ပြီမှာခြိထားတဲ့အိုးတွေကလူရိုးတွေလားကိုတင်ဆောင်ခဏတွေ့ဝေသွားတယ်ပြီးတော့မှအေးဟုတ်တယ်လေဟာတုတ်တန်ပြောင်းလို့အဖိုးနဲ့အဖွားရဲ့အယုတ်ကိုတွေတဲကနေနည်းနည်းစီယူထားတာဟာအဲ့ဒါဘာဖြစ်လို့လဲဘာဖြစ်ရမလဲတော်မဟုတ်ကဟုတ်ကတွေလှုပ်တာတော်မဟုတ်ကဟုတ်ကလှုပ်တာအေးမကြည့်ဘူးမနေ့ကခလေးတွေသေးတော့မလို့မဝမ်းစင်ကမနေ့ကကြုံရတဲ့အဖြစ်ကိုပြောပြလိုက်တယ်နေငါတော့ဟာပြောလိုက်ရင်တရေလုံးပဲတေအောင်တော့လုံမလားဟာသူအဖိုးအဖွားတွေကကလေးတွေကိုကြည်စားတာနေမှာပါအမလီတော့အဲ့လိုတော့မကြည်စားပါနဲ့ကလေးတွေမပြောနဲ့ကျုပ်တို့ဆိုရင်လည်းလန့်မှာပဲထွားသွားအခုချက်ချင်းတနေရောက်သွားပို့လိုက်မဝိုင်းစင်ရဲ့အမိန့်ကိုကုတင်ဆောင်မဖယ်ရှားဝင်ပါဘူးအယိုးအုပ်ကိုယူသွားပြီးတုတ်တံမှာမင်းမြုပ်ပေးလိုက်ရတယ်အဲ့နောက်ပိုင်းကုတင်ဆောင်လည်းညာပိုင်းကလေးတွေအိမ်သာတက်တဲ့အချိန်ရောမဝိုင်းစိန်အိမ်သာတက်တဲ့အချိန်ရောကပါဒီနေ့ဒီချိန်ထိလိုက်ဖို့ပေးနေရတော့မယ်တဲ့ဗျာအလုံးကိုသူပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တန်အောင်နာတော်တာဆင်ပေးတယ်လို့နောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တန်အောင်နာတော်တာဆင်ပေးပါအောင်လို့မြစ်တာရက်ခံတောင်းဆိုပြရစီခင်ဗျာအလုံးပဲကိုစိတ်နေပြန်ကြမ်းမှချမ်းသာကြပါစေခင်ဗျာ